mingla wa fni ye su paung atat ama kan ne patat de chat mya go shin pya bi ma phit par de yin ni ke si bwa yin ne be ma jin len lou kai ni ja de long nan shin rue ni ne mimi lo yin ni tha de pai sai mu long nan rue twa ama kan a ka kwe we yu tha ja be me mimi long nan ma lou kai ni ja de win nan rue twa daw atat ama kan tha shi pe de na go ti de tu ne ba ni ja ba de အများစုကလုပ်ငန်းခွင်အန္တရာယ်အတွက် safety season နဲ့ season ဆောင်ရွက်ထားရုံနဲ့လုံလောက်ပြီလို့ထင်နေကြတာပေါ့လုပ်ငန်းခွင်မှာမတော်တဆဖြစ်တဲ့အခါဝန်ထမ်းတွေအတွက်လူမှုရေးအထောက်ပံ့အနေနဲ့စူပေါင်းအသက်အာမခံကိုထားသင့်တဲ့အကြောင်းကိုပြောပြပေးချင်ပါတယ်စူပေါင်းအသက်အာမခံဆိုတာကုမ္ပဏီတွေဌာနဆိုင်ရာတွေနဲ့စက်ရုံအလုပ်ရုံတွေကဝန်ထမ်းတွေအတွက်အလုပ်ရှင်ကဖြစ်ဖြစ်ဝန်ထမ်းတွေကိုယ်တိုင်ကပဲဖြစ်ဖြစ်ဝေထားမယ်ဆိုရင်မတော်တဆထိခိုက်ဒဏ်ရာရပြီးမတန်ဆွမ်းဖြစ်တာသိဆုံးနာရီဖြစ်တဲ့အခါမှာရောကြီးအထောက်ပံ့ရရှိစေမယ့်အာမခံအမျိုးအစားကိုပြောတာပါဒီစုပေါင်းအသက်အာမခံကိုအသက်18နှစ်ကနေအသက်60ကျော်ရှိပြီးကျန်းမာရေးကောင်းမွန်သူအနည်းဆုံး5ဦးကစထားနိုင်မှာဖြစ်ပြီးတော့အာမခံတက်တန်းကတစ်နှစ်ပါအာမခံထားငွေအဖြစ်အနည်းဆုံးကျပ်1000ကနေစပြီးတော့အများဆုံးကျပ်350အထိဖြစ်ပြီးပရီမီယံနှုန်းကတစ်နှစ်စာကိုအာမခံထားငွေရဲ့100%နှုန်းပဲပေးသွင်းရမှာပါဥပမာလူတဦးအာမခံထားငွေကျပ်10သိန်းကိုတစ်နှစ်အတွက်ပရီမီယံ1000သာကျပါတယ်အာမခံထားငွေ10သိန်းကျော်ရင်ဒါမှမဟုတ်အာမခံထားသူရဲ့အသက်45နှစ်ကျော်မယ်ဆိုလို့ရှိရင်တော့ကျန်းမာရေးအတွက်စစ်စစ်ဖို့လိုပါမယ်အာမခံထားတဲ့အတွက်အကျိုးခံစားရမှာကတော့ထိခိုက်ဒဏ်ရာတွေအတွက်ဒဏ်ရာအခြေအနေပေါ်မူတည်ပြီးဆရာဝန်ထောက်ခံချက်နဲ့သတ်မှတ်ရခိုင်နှုန်းတွေအတိုင်းပေးရမှာဖြစ်ပါတယ်ဆုံးမသွားခဲ့မယ်ဆိုရင်တော့အကျိုးခံစား권လွှဲပြောင်းခံရသူကအာမခံထားငွေအဖြစ်ယူကြီးခံစားရမှာပါအာမခံထားတဲ့ဝန်ထမ်းကိုယ်တိုင်မိမိကိုယ်တိုင်တတ်သေးတာမူရည်စေဝါသုံးဆွဲလို့ဒဏ်ရာရတာတမင်ရည်ရွယ်ပြီးလုပ်တာကြောင့်ထိခိုက်ဒဏ်ရာနဲ့တိတ်ဆုံးခြင်းတို့ဖြစ်ခဲ့မယ်ဆိုရင်နောက်ပြီးအလုတ်ကထွက်တာအလုတ်ထုတ်ခံရတာတွေရှိခဲ့ရင်တော့ရောရည်ခံစား권မရှိပါဘူးဝန်ထမ်းအကြောင်းလဲများရှိခဲ့မယ်ဆိုရင်တော့ FNI ကိုအကြောင်းကြားပြီးဝန်ထမ်းအစားထိုးတာမျိုးလုပ်လို့ရပါတယ်ဒါကြောင့် NDA ရှိတဲ့လုပ်ငန်း권မှာလုပ်ကိုင်နေရတဲ့လုပ်ငန်းရှင်တွေဝန်ထမ်းတွေအနေနဲ့မိမိတို့ရဲ့ကျန်းမာရေးနဲ့အသက်အန္တရာယ်တွေအတွက်အကာအကွယ်ရအောင်FNI ရဲ့စူပေါင်းအသက်အာမခံစနစ်နဲ့ကြိုတင်ကာကွယ်ကြပြီးတောကဂင်ဂင်ရှေ့ဆက်ကြဖို့တိုက်တွန်းချင်ပါတယ်တောကဂင်ဝေစေအေးစေနိုင် FNI